တဲ့ဆက်ကတ်တန်းတဲ့ဝိကူလာရောက်ကြတဲ့ဆရာဆံမများနဲ့ဒုံကြည်သူဒီကောင်မရောက်စီတိုင်းကိုမြင်လာပါလို့ကျွန်တော်ဖွင့်သက်ပါတယ်အခုချိန်မှာကျွန်တော်တို့ချီးမွမ်းကိုပွဲချင်းပေါ့နော်ချီးမွမ်းချင်းရစ်ကိုဖျက်ခင်တာကျွန်တော်တို့ကပြန်လဲဆက်ကတ်အနံနဲ့ဆက်ကတ်အနံဘီရဲ့ချိန်မှာကျွန်တော်တို့ချီးမွမ်းချင်းဝိကူကျွန်တော်တို့ပြုလုပ်မှာဖြစ်ပါတယ်ဒီချီးမွမ်းခြင်းဝိကူအသက်ကြီးတဲ့သူတွေမသက်မရနိုင်တဲ့သူတွေတတ်တာမရနိုင်တဲ့သူတွေထိုင်ပြီးတော့ချီးမွမ်းလို့ရပါတယ်အဲ့ဒီငယ်ဆိုင်ကတော့အသိပြည့်ပြီးတော့ချီးမွမ်းလို့ရပါတယ်ဒီအချိန်မှာကျွန်တော်ချီးမွမ်းခြင်းရှိကိုမသွားခင်မှာတပ်ခင်ကကျွန်တော်ရဲ့ချီးမွမ်းခြင်းရှိကိုနေ့သက်တဲ့ဆရာခင်ဖြစ်တယ်ကျွန်တော်ရဲ့ချီးမွမ်းခြင်းဆိုတော့ကျွန်တော်ကအသက်ရှင်နေသူကချီးမွမ်းလို့ရတယ်နော်အသက်ရှင်နေသူအသက်ရှင်နေသူကအခုဖြစ်ကျွန်တော်တို့ဝိညာဉ်ရှင်နေသူတွေကတပ်ခင်ချီးမွမ်းခွင့်ရှိတယ်အဲ့ဒီတော့ကျွန်တော်တို့ကအခုချိန်မှာတပ်ခင်ကိုချီးမွမ်းခွင့်ရတဲ့အတွက်ဟာလေလုယာနော်အဲ့တော့ကျွန်တော်တို့အားလုံးမသက်ရတဲ့တပ်ခင်ကိုချီးမွမ်းဖို့ကျွန်တော်တို့တခဏကျွန်တော်ရဲ့စိတ်နှလုံးကိုခန္ဓာစိတ်ဝိညာဉ်သုံးပါးလုံးကိုကျွန်တော်ဖျက်ခေတ္တမှာကျွန်တော်စက္ကန့်အနှံစီတောင်းရအောင်မိတ္တရှင်ပါတသိကွင်းနဲ့ချမ်းမာကွင်းကိုဒီနေ့ပြည့်ရတဲ့ကုလိုကိုကျေးဇူးတင်တယ်ကုလိုရှင်ပါကုလိုရှင်ဒီနေ့ကုလိုရှင်ဖြစ်စဉ်ပြီးတော့ဖိတ်ခတ်တော်စိတ်ကိုစက္ကန့်အနှံခြင်းမူပြာမှာတာယတာတော်ဒီကောင်မှာရောက်စီတိုင်းစိတ်နှလုံးကိုကုလိုရှင်ထုတ်ထီတော်မူပါတသိကောင်းဝိညာဉ်တော်အားဖြင့်စင်သက်တော်မူပါကုလိုရှင်ပါတာရွေးချီးမွမ်းခြင်းနဲ့မှာကုလိုရှင်ရှိတော်မူပါကုလိုရှင်ပါတာရွေးချီးမွမ်းခြင်းလုံးလာရချီးမွမ်းတဲ့အရာကိုကိုရရှင်လက်ခံလို့ပါဒီစီစဉ်ကိုကိုရရှင်ကတော့စက္ကန့်နဲ့တော့မှာအသက်ရှင်တော့ကယ်တင်ပါရှင်ယေရှုဖျားနာမဝင်ယူဒီစီတော့စတော့စက္ကန့်နဲ့ပါအာမင်ကျွန်တော်တို့ဒီတော့ချီးမွမ်းကိုညာဘုရားနဲ့ဒီပါကျွန်တော်တို့ကိုဝေတဲ့တခိယေရှုဖျားကိုကြည့်ပြောချင်းကတဲ့ဘာမှာခန္ဓာအဖြစ်ချင်းကခြင်းမဟုတ်ပဲအမှန်တကယ်ပဲစိတ်နှလုံးသားကချင်းကနိုင်တဲ့ဖြစ်စီမှုတွေမှာအခုကျွန်တော်ရှင်းမဖို့စိတ်နှလုံးသားဖြစ်ဆိုတဲ့အချက်ပြီးကျွန်တော်ဒီတစ်ခါရှင်းမကြပါဘူးအဲ့တော့ဒီလိုဘုရားရှင်ရှင်များ
ကျွန်တော်တို့သူလုပ်ပြီးကြည့်ရှုတယ်ကျွန်တော်တပားနိုင်ငံမှာရောက်ပြီလားလောက်ကန်ရှောက်ပြီးဆက်တော့ပြီလေကျွန်တော်ကိုပေးရတယ်လို့ပြောတာလေအဲကြောင့်ကျွန်တော်အသက်ရှင်ချင်းရတယ်ဖြေရှုကြောင့်ပြရမယ်ကျွန်တော်အလုပ်လုပ်ကန်ချင်းရကြောင့်လည်းဖြေရှုကြောင့်ပြရမယ်ကျွန်တော်အသက်ရှင်ချင်းအသက်တာထုလုပ်လို့ဖြေရှုတာကျွန်တော်ဘုံအကြောင်းပါလို့ဒီရှိတော့ပြင်ချင်းတယ်ကျောင်းသားများရဲ့ချီးမွမ်းခြင်းတို့ကြောင့်